Mengalawa Kamya, Janoga, did Ganza Lima Soye, Adobe Photoshop software ne, double Nibian, design is where comma, Malo Ade say by Lero, Chateau Nine, Nilan Lero, Janoti Ganza Lima, Mia will be the map bare, Talia Janoro, Photoshop, a chick and the Mali Dredge, Photoshop Guma Sabiro, Lila Nere, Dure Dredge, no Bioma, Titanganza Leo, Demja Bigo map bare, Taleo Ladre Lobja Bibuya Dredge. Photoshop software li the channel point like bare. Photoshop software point la so no copy game double lirio general zone point be bare. Taja general find nega ne biro open tamama keyboard shortcut ne control ne o ne o ne biro ma koya computer machine ne copy game double lirio point be lo ya bare. Tiro general dilega ne biro ma pong li tapong lao point like me. Ako di ma, jano diya bong li point like ba me, ta jang salali baby do ma open so a li o ne like de. Open ne like de ka ma so yin jano do bong li thwat la de bo. Di do jano do ka diya dat bong li ma so yin, ta chat lao ji like me so yin jano do di ma number pya li shi de bo. Ai do ka number pya li. Jano do diya thingkan sa li de ka a pyan lat twe longkan wen ma le takae ko ma a yan thong wen ma like me no. Aku a chain ma ka jano do ka kan san me lat mat twe ka ri yaw ja de we ja de bo. Ai do ko yaw me ka li ri san ke ri ma jano do number pya li ri pa de. Ko ka number pya ri ko di ma pho pya pe chin mu phyaut tha chin de akha myo li ri shi de. Di lo akha myo ma jano do di ye number pya li paw ma number လေးတွေကိုပျောက်သွားဖို့ရာအတွက်ဖြောက်လို့ရနိုင်တဲ့နီလန်လေးတွေကိုအရင်ဆုံးတစ်ချက်ပြပေးသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ Photoshop သုံးတဲ့အခါမှာExcel တွေလိုမျိုးကျွန်တော်တို့ formula တွေမရှိဘူးပေါ့နော်ဘာပြီးရဘာလုပ်ပါဆိုတဲ့ပုံသေးသတ်မှတ်ထားတာတွေမရှိဘူး Photoshop ထဲမှာပါတဲ့တူးတစ်ခုချင်းစီကိုတော့ကိုကကောင်းကောင်းနားလည်ထားတယ်ဆိုရင်ဒါလေးဆိုရင်ကျွန်တော်တို့ဘာနဲ့ဖြတ်လိုက်လို့ရတယ်ဘယ်တူးလေးကိုအသုံးပြုပြီးတော့ဖြတ်လိုက်တယ်ဆိုရင်တော့ကိုယ့်အတွက်ပို့ပြီးတော့လွယ်ကူမြန်ဆန်မှုရှိမယ်ဆိုတဲ့နီလန်လေးတွေကိုသိထားရင်ကိုပို့ပြီးတော့မှလောကကန်ရတာအဆင်ပြေမှုရှိပါတယ်အခုဒီမှာတော့ကျွန်တော်ကဒီရဲ့နံပါတ်ပြားလေးပျောက်သွားဖို့ရာအတွက်ဖြတ်လို့ရတဲ့နီလန်လေးတွေကိုတစ်ချက်ပြပေးပါမယ်ပထမဆုံးနီလန်လေးအနေနဲ့တော့ကျွန်တော်တို့ keyboard shortcut နဲ့ keyboard ကနေ M ကိုနှိပ်ပြီးတော့မှ rectangular marquee tool လေးကိုခေါ်လိုက်ပါတယ်ဒီလိုမှကျွန်တော်တို့ keyboard shortcut ကိုမသိဘူးဆိုရင်လည်း toolbar ကနေပြီးတော့ rectangular marquee tool လေးကိုတစ်ချက်လောက်ခေါ်လိုက်ပါတယ်ခေါ်ပြီးသွားပြီဆိုရင်တော့ဒီရဲ့နံပါတ်ပြားလေးကိုအရင်ဆုံးတည်သက်ဆက်လက်လေးမှတ်လိုက်ပါတယ်အခုလိုမျိုးလေး selection ပေးလိုက်တယ် selection ပေးပြီးသွားပြီဆိုရင်ကျွန်တော်တို့ဘာမှလုပ်เสียရမလိုပါဘူး keyboard ကနေပြီးတော့8ရဲ့ F5 ရဲ့ကိုတစ်ချက်နှိပ်လိုက်ပါမယ်ကိုကလက်တော့ keyboard လေးနဲ့အသုံးပြုရဲဆိုရင်တော့ F5 ရဲ့8ရဲ့ F5 ရဲ့ကိုကျွန်တော်တို့တစ်ချက်နှိပ်လိုက်လို့ရပါတယ်ဒီမှာ face ဆိုတဲ့ဘောက်လေးကျလာပါလိမ့်မယ်ဒီထဲမှာကျွန်တော်တို့က content aware ဆိုတာလေးကိုကျွန်တော်တို့ရွေးထားပြီးတော့ okay နှိပ်လိုက်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့ number လေးကပျောက်သွားတာကိုတွေ့ရပါလိမ့်မယ်အလွယ်တကူဒီနီလန်လေးနဲ့ကျွန်တော်တို့အသုံးပြုလို့ရပါတယ်ပျောက်သွားပြီဆိုရင်တော့ဒီမှာ selection လေးဝင်နေပါတယ်ပြန်ဖြောက်ချင်ရင် control နဲ့ D နဲ့ကိုနှိပ် selection ကိုပြန်ဖြောက်လို့ရပါတယ်အခုဒါကတော့ကျွန်တော်တို့အလွယ်ကူဆုံးနီလန်နဲ့ number ပြားလေးတွေကိုကျွန်တော်တို့ဖြောက်ထည့်လိုက်တာဖြစ်ပါတယ်ကျွန်တော်ကဒီမှာ keyboard shortcut လေးနဲ့တစ်ချက်ပြောပြပေးတယ်ပေါ့နော်တကယ်လို့ကိုက keyboard shortcut မသိဘူးဆိုရင်တော့ edit ထဲကနေပြီးတော့ face ဆိုတဲ့ထဲကိုဝင်ရပါတယ်ဒီကနေပြီးတော့ content aware ဆိုတာလေးကိုရွေး okay နှိပ်လိုက်တယ်ဆိုရင်ဒီမှာဘေးကအသားလေးနဲ့သူကအစားထိုးပြီးတော့နံပါတ်ပြားလေးကိုဖြောက်ပေးသွားတာကိုတွေ့ရပါလိမ့်မယ်ဒါလေးကတနည်းပေါ့နော်နောက်ပြန်ဆုပ်လိုက်ပါမယ် control ရဲ့ Z ရဲ့နှိပ်နောက်ကိုပြန်ဆုပ်လိုက်မယ်နောက်တနည်းကတော့ကျွန်တော်တို့ဒီမှာ rectangular shape လေးနဲ့ပဲကျွန်တော်တို့ဒါလေးကို selection လေးအရင်ဆုံးပေးလိုက်ပါတယ် selection ပေးပြီးသွားပြီဆိုရင်တော့နောက်တနည်းကတော့ကျွန်တော်တို့အောက်က color အရောင်လေးနဲ့အစားထိုးပြီးတော့ဖို့လိုက်မှာဖြစ်ပါတယ်ဒီလိုမျိုး color အရောင်ကိုအစားထိုးပြီးတော့ဖို့ရာအတွက်ကတော့ layer ဘောက်လေးမှာ layer အသေးလေးတစ်ချက်လောက်ခေါ်ပေးရပါမယ်ဒီဘက်ဘေးလေးမှာ layer ဆိုတဲ့ဘောက်လေးရှိတယ်လောလောဆယ်ကျွန်တော်တို့ကပုံလေးတစ်ပုံဖွင့်ထားတဲ့အတွက် layer 1ဆိုပြီးတော့ပေါ်နေပါတယ် layer အသစ်ခေါ်ဖို့ရာအတွက် layer ဘောက်ရဲ့အောက်နားလေးမှာအပေါင်းလက္ခဏာပုံစံလေးရှိပါတယ် create a new layer ဆိုတဲ့နေရာလေးသူ့ကိုကလစ်တစ်ချက်နှိပ်ပြီးတော့ layer အသစ်လေးခေါ်လိုက်လို့ရပါတယ် layer အသစ်ခေါ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကဒီရဲ့ပုံပေါ်မှာကျွန်တော်တို့ကအရောင်ကာလာလေးအစားထိုးပြီးတော့မှဖို့မယ်ပေါ့ကိုဖို့မဲ့အရောင်ကာလာလေးကဒီအောက်မှာရှိနေတဲ့နောက်ခံကာလာလေးကိုဖို့ချင်တာဖြစ်တဲ့အတွက်သူ့ရဲ့ကာလာလေးကိုအရင်ဆုံးကလစ်ထောက်လိုက်ပါမယ်ဒါကြောင့် keyboard ကနေ I ကိုနှိပ်ပြီးတော့ eye dropper tool လေးကိုခေါ်တယ်အရောင်နေရာလေးမှာကလစ်တစ်ချက်ထောက်လိုက်တယ်ထောက်လိုက်တာနဲ့တကြိုင်နဲ့ကျွန်တော်တို့ကာလာဘောင်လေးမှာသက်ဆိုင်ရာအရောင်လေးဝင်သွားပါလိမ့်မယ်ဒီလိုမျိုးလေးဝင်သွားပြီဆိုမှကျွန်တော်တို့ order ရဲ့ bus space ရဲ့ကိုတစ်ချက်နှိပ်ပြီးတော့အရောင်လေးဖြည့်လိုက်တယ်ဆိုရင်လေကျွန်တော်တို့နံပါတ်ပြားလေးပေါ်မှာအရောင်အစားထိုးလေးဝင်ပြီးတော့မှဖုံးသွားတာကိုတွေ့ရပါလိမ့်မယ်
ဒီနီလန်းကိုအသုံးပြုပြီးတော့လေကျွန်တော်တို့ကားနံပါတ်ပြားတွေဆိုင်ကယ်နံပါတ်ပြားတွေကိုလွယ်ကူဆုံးနဲ့ကျွန်တော်တို့ဖုံးလို့ရပါတယ်ဒီမှာပျောက်သွားပြီဆိုရင်တော့ selection လေးဝင်နေပါတယ်ဒီ selection ကိုဖြောက်ဖို့ရာအတွက် control ရဲ့ D ရဲ့နှိပ် selection လေးကိုပြန်ပြီးတော့ဖြောက်လိုက်လို့ရပါတယ်ဒါလေးကတစ်နည်းပေါ့နော်အဲ့တော့နှစ်နည်းရှိသွားပြီဖြစ်ပါတယ်လက်ရှိဒီမှာဆိုရင်ကျွန်တော်တို့ layer 2ဆိုတာလေးရှိတယ်ရှေ့မှာသူ့မှာမျက်စိအဖွင့်ပိတ်လေးရှိတယ်မျက်စိလေးမိတ်ကြည့်လိုက်ရင်အောက်ကနံပါတ်ပြားလေးကပြန်ပေါ်လာမယ်မျက်စိလေးပြန်ပြီးတော့မှဖွင့်လိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ဖုံးသွားတာကိုတွေ့ရပါလိမ့်မယ်ဒါလေးကတစ်နည်းပေါ့နော်အဲ့တော့လောလောဆယ်နှစ်နည်းရှိသွားပြီဒါလေးကိုဖြတ်လိုက်ပါမယ် back space နဲ့ဖြတ်လိုက်ဖြတ်ပြီးသွားပြီဆိုရင်တော့နောက်ထပ်နီလန်းလေးတစ်ခုကိုပြပေးဖို့ရာအတွက်ကျွန်တော်တို့အရင်ဆုံး layer ပေါင်းလေးမှာ layer အသစ်ခေါ်ပေးထားပါမယ် layer ပေါင်းရဲ့အောင်လေးမှာအပေါင်းလက္ခဏာပုံစံလေးကိုနှိပ်ပြီးတော့မှကလစ်တစ်ချက်နှိပ်တယ် layer အသစ်လေးခေါ်လိုက်တယ်ဒီလိုမျိုးခေါ်ပြီးသွားပြီဆိုမှကျွန်တော်တို့ keyboard ကနေပြီးတော့ shortcut key B ကိုနှိပ်ပြီးတော့ brush tool လေးကိုခေါ်လိုက်ပါတယ်ဒီလိုမှ keyboard shortcut နဲ့အသုံးမပြုတတ်ဘူးဆိုရင်လည်းကျွန်တော်တို့ toolbar ကနေပြီးတော့ brush tool လေးကိုကျွန်တော်တို့ယူလိုက်လို့ရတယ်ယူပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကကိုယ်အစားထိုးဖို့ခြင်းတဲ့အယောင်နေရာလေးမှာ keyboard ကနေ order လေးကိုလက်ကပ်ပြီးကလစ်တစ်ချက်ထောက်လိုက်ပါတယ်ကလစ်ထောက်ပြီးသွားပြီဆိုတာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာစလုံးလေးတွေမှာအယောင်လေးတွေလိုက်ပြီးတော့မှဖို့လိုက်လို့ရတယ်သူ့ရဲ့ brush size အကြီးအသေးကိုတော့ keyboard ကနေပြီးတော့ထောင်ကွင်းအစထောင်ကွင်းအပိတ်လေးနဲ့အကြီးအသေးကျွန်တော်တို့လုပ်လို့ရပါတယ်ပို့ပြီးတော့ဖြတ်လိုက်မိတယ်လွဲပြီးတော့ဖြတ်လိုက်မိတယ်ဆိုရင်တော့ကျွန်တော်တို့ control ရဲ့ Z ရဲ့နှိပ်ပြီးတော့နောက်ကိုပြန်ဆုပ်လိုက်လို့ရပါတယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာဒီရဲ့စလုံးလေးတွေကိုလိုက်ပြီးတော့အယောင်အစားထိုးလေးလိုက်ပြီးတော့ဖို့လိုက်တယ်ပေါ့နော်သူ့ကိုကျွန်တော်တို့ကဖြတ်ချလိုက်တာတော့မဟုတ်ဘူးlayer လေးအသစ်တစ်ခုကျွန်တော်တို့ထပ်ခေါ်ပြီးတော့မှအယောင်လေးကိုအစားထိုးပြီးတော့ဖို့လိုက်တာဖြစ်ပါတယ်ကျွန်တော်တို့အခုဒါဆိုရင်ကြည့်မယ်ဒီရဲ့ကားနံပါတ်ပြားလေးကပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဒါလေးတွေကတော့ကျွန်တော်တို့ဆိုင်ကယ်နံပါတ်ပြားတွေကားနံပါတ်ပြားလေးတွေကိုအလွယ်ကူဆုံးနဲ့ဖြောက်လို့ရနိုင်တဲ့နီလန်းလေး၃ခုဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီနီလန်း၃ခုတွေကနေပြီးတော့မှကိုယ်အဆင်ပြေတဲ့နီလန်းတစ်ခုကိုကျွမ်းကျင်တဲ့နီလန်းတစ်ခုကိုအသုံးပြုပြီးတော့အခုလိုမျိုးနံပါတ်ပြားမှာပါတဲ့စက်တန်းလေးတွေကိုအလွယ်တကူကျွန်တော်တို့ဖြောက်ပြီးတော့အသုံးပြုလို့ရပါတယ်ဖြောက်ပြီးသွားပြီဆိုရင်တော့ဒီပုံလေးကိုကျွန်တော်တို့ save ပေးဖို့လိုပါတယ် file နဲ့နေပြီးတော့ save ဆိုတာလေးနဲ့သိမ်းလိုက်မယ်ပြီးရင်တော့ကျွန်တော်တို့စက်ရုံယူရကွန်ပျူတာကိုကွန်ပျူတာမှာဘယ်နေရာမှာသိမ်းကျင်လဲ save type ဆိုတဲ့နေရာမှာ Photoshop file ဖြစ်နေပါတယ်ကျွန်တော်တို့ကဓာတ်ပုံအနေနဲ့သိမ်းကျင်တာဖြစ်တဲ့အတွက် PNG ဆိုတာလေးကိုရွေးပေးထားမယ်ဘယ်နေရာမှာသိမ်းမှာလဲကျွန်တော်ကတော့ဒီမှာကွန်ပျူတာရဲ့ screen desktop ပေါ်မှာတင်ကျင်တာဖြစ်တဲ့အတွက် desktop ကိုရွေးပြီးတော့ save ဆိုတာလေးနှိပ်လိုက်ပါတယ်ပြီးရင်တော့ okay နှိပ်ပေးလိုက်မယ်အခုဒါဆိုရင်ဒီပုံလေးကကျွန်တော်တို့နံပါတ်ပြားဖြောက်ပြီးသားပုံလေးသိမ်းပြီးသားလေးရသွားပါလိမ့်မယ်ဟုတ်မဟုတ်ကျွန်တော်တို့ကိုသိမ်းထားတဲ့နေရာလေးမှာတစ်ချက်လောက်သွားကြည့်မယ်ကျွန်တော်ဒီမှာကွန်ပျူတာရဲ့ screen ပေါ်မှာတင်လိုက်ပါတယ်သူ့ကိုဖွင့်ပြီးတော့ကြည့်လိုက်တယ်ဆိုရင်တော့အခုလိုမျိုးကျွန်တော်တို့ဒီမှာနံပါတ်ပြားဖြောက်ပြီးသားလေးကျွန်တော်တို့တစ်ချက်ရသွားတာကိုတွေ့ရပါလိမ့်မယ်အခုဒါဆိုရင်ရသွားပြီပေါ့နော်ဒီတော့ကျွန်တော်နောက်ထပ်မတူညီတဲ့ပုံလေးတစ်ပုံလောက်ထပ်ပြီးတော့ပြပါအောင်မယ်ဒီပုံလေးကိုကျွန်တော်ပိတ်လိုက်ပါတော့မယ်ဒါဆိုဒီပုံလေးနားလည်လောက်ပြီလို့ထင်တယ်နော်ဒါလေးကိုကျွန်တော်ပိတ်လိုက်မယ်မသိမ်းတော့ပါဘူး no ဆိုတာနဲ့ပဲပိတ်လိုက်ပါတော့မယ်နောက်ထပ်ကျွန်တော်တို့မတူညီတဲ့ပုံလေးတစ်ပုံလောက်ထပ်ပြီးတော့ဖွင့်မယ် file ထဲကနေပြီးတော့ open ဆိုတာလေးနဲ့ဖွင့်လိုက်ပါတယ်ဒီတခါတော့ကျွန်တော်တို့ကကိုယ်အသုံးပြုမဲ့ပုံလေးတစ်ပုံမတူညီတဲ့ပုံလေးတစ်ပုံလောက်ကျွန်တော်ထပ်ပြီးတော့ဖြတ်ပြပေးသွားမှာဖြစ်ပါတယ်နောက်ထပ်ပုံလေးက all paper ဆိုတဲ့ထဲကကွန်ပျူတာဆိုတဲ့ထဲမှာကျွန်တော်တို့ watermark လေးတွေပါနေတဲ့ပုံလေးကိုဖြတ်ပြပေးမယ်အခုကျွန်တော်ဒီပုံလေးဖွင့်လိုက်မယ်ပေါ့နော်ဒီရဲ့ပုံလေးမှာဆိုရင်ကျွန်တော်တို့ကမလိုအပ်တဲ့ watermark လေးတွေကျွန်တော်တို့ပါနေတယ်ဒါလေးတွေကကျွန်တော်တို့ online ပေါ်ကနေပြီးတော့ဓာတ်ပုံတွေပြင်တဲ့အခါဒါမှမဟုတ်ကိုကဒီဇိုင်းတွေဆွဲတဲ့အခါမှာလိုအပ်တဲ့ပုံလေးတွေ internet ပေါ်ကနေပြီးတော့
လွယ်တကူ download ဆွဲပြီးတော့ယူသုံးကြတယ်ပေါ့နော်ဒီလိုမျိုးယူတဲ့အခါမှာကျွန်တော်တို့ကို download ဆွဲလိုက်တဲ့ဓာတ်ပုံလေးတွေမှာကအခုလိုမျိုး watermark လေးတွေကျွန်တော်တို့ပါနေတတ်တယ်ဒီလိုမျိုးပါနေတဲ့ watermark လေးတွေကိုကျွန်တော်တို့ဖျောက်ချင်တယ်ဆိုရင်တော့အခုသင်ပြပေးမယ်နီလန်လေးအတိုင်းလိုက်ပြီးတော့မှဖျောက်လို့ရပါတယ်အခုဒီမှာကျွန်တော်တို့ကဒီရဲ့ပုံလေးမှာတစ်ချက်ကြည့်ရင်ကျွန်တော်တို့မလိုအပ်တဲ့ watermark လေးတွေပါနေပါတယ်ဒါလေးကိုဖျောက်ဖို့ရအတွက်ကတော့အရန်ကိုလွယ်ကူပါတယ်ကျွန်တော်တို့အရင်ဆုံး keyboard shortcut နဲ့ keyboard ကနေပြီးတော့ N ကိုနှိပ်ပြီးတော့မှ laser tool လေးကိုခေါ်လိုက်ပါတယ်ဒီလိုမျိုးကျွန်တော်တို့က keyboard shortcut လေးမသိဘူးဆိုရင်တော့ toolbar ကနေပြီးတော့မှ laser tool ဆိုတာလေးကိုကျွန်တော်တို့ခေါ်လိုက်ပါတယ်ခေါ်ပြီးသွားပြီဆိုရင်တော့ဒီမှာကိုမလိုအပ်တဲ့အပိုင်းလေးတွေကိုအခုလိုမျိုးလေးမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှဆက်လက်လေးပေးလိုက်ပါတယ်ဆက်လက်လေးပေးပြီးသွားပြီဆိုရင်တော့ edit ထဲကနေပြီးတော့ face ဆိုတဲ့ထဲကိုဝင်လိုက်တယ်ဒီနေရာလေးမှာ content aware ကိုရွေးပြီးတော့မှ okay ဆိုတာလေးနှိပ်လိုက်တို့လိုကျွန်တော်တို့ပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဒီနီလန်းကိုအသုံးပြုပြီးတော့မှကျွန်တော်တို့ကို download ဆွဲလိုက်တဲ့ဓာတ်ပုံတွေမှာ watermark လေးတွေပါနေတယ်ဆိုရင်တော့အခုနီလန်းကိုအသုံးပြုပြီးတော့မှလိုက်ပြီးတော့ဖျောက်လို့ရပါတယ်ဒီမှာကျွန်တော်တို့က selection လေးပေးတယ် edit ထဲကနေပြီးတော့ face ဆိုတာကြီးခဏခဏမသွားချင်ဘူး keyboard shortcut နဲ့သုံးချင်တယ်ဆိုရင်တော့ shift နဲ့ F5 နဲ့နှိပ်ပြီးတော့မှဒီရဲ့ face ဆိုတဲ့ပေါက်လေးကိုအလွယ်တကူ shortcut နဲ့ခေါ်လို့ရပါတယ် okay ဆိုပြီးတော့နှိပ်လိုက်ဒီမှာပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးကျွန်တော်တို့ကဓာတ်ပုံလေးတွေဖျောက်တဲ့အခါမှာဆိုရင်တော့ကိုပြည့်ပြင်မဲ့ဓာတ်ပုံတစ်ပုံနဲ့တစ်ပုံတော့ကျွန်တော်တို့ဖျောက်ပေးရတဲ့အနေအထားချင်းလေးတွေကတူမှာမဟုတ်ဘူးပေါ့နော်ကိုယ့်ရဲ့ပုံနဲ့ပတ်သက်မှုရှိပြီးတော့မှနည်းနည်းလေးသုံးရတဲ့တူလေးတွေပြောင်းလဲသွားတာမျိုးတော့ရှိတယ်ဒါကြောင့်ကျွန်တော်တို့ကအဓိကတော့ Photoshop ထဲမှာပါနေတဲ့တူလေးတွေတစ်ခုချင်းစီတိုင်းကိုတော့အသေးစိတ်နားလည်သဘောပေါက်ထားမှပို့ပြီးတော့မှကောင်းမှာပေါ့နော်အခုလောလောဆယ်တော့ကျွန်တော်တို့ကပုံဖြတ်တဲ့နီလန်လေးတွေဖြစ်တဲ့အတွက်ဒီပုံလေးဆိုရင်တော့အခုလိုမျိုးအရာဝတ္ထုလေးတွေကို watermark လေးတွေဖျောက်ချင်တဲ့အခါမှာဆိုရင်တော့ဒီနီလန်လေးတွေကိုအသုံးပြုပြီးတော့လိုက်ပြီးတော့ဖျောက်လိုက်လို့ရပါတယ်ဒီမှာကျွန်တော်တို့ဆက်လက်လေးပေးလိုက်တယ်ရှင်းနဲ့ F5 နဲ့တစ်ချက်နှိပ်တယ် content aware ကိုယူပြီးတော့မှ okay နှိပ်လိုက်တယ် okay နှိပ်လိုက်တယ်ပျောက်သွားတယ်ပေါ့အခုဒီမှာကျွန်တော်တို့ဒီနေရာလေးမှာလာပြီဒီရဲ့နေရာလေးမှာကျွန်တော်တို့ဖျောက်ဖို့ရာအတွက်ဒီကင်မရာပုံလေးကိုကျွန်တော်ဆက်လက်ပေးလိုက်တယ်ရှင်းနဲ့ F5 နဲ့ကိုနှိပ်ပြီးတော့ content aware ကိုရွေးတယ် okay နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာအဆင်မပြေတော့ဒီမှာကလေးရဲ့ဒီနှကန်းကြီးရဲ့ကျွန်တော်တို့ရွေ့သွားတာမျိုးကြီးဖြစ်သွားတယ်အဲ့တော့ဒီလိုမျိုးပုံစံနဲ့ဒီနေရာမှာဆိုရင်အဆင်မပြေတော့ဘူးတခြားနေရာလေးတွေမှာတော့အခုနီလန်လေးတွေအသုံးပြုပြီးတော့လိုက်ပြီးတော့မှကျွန်တော်တို့လွတ်တဲ့နေရာလေးတွေမှာဖျောက်လို့ရသွားတယ်အခုလိုမျိုးကျွန်တော်တို့မျက်နှာပေါ်မှာကျနေတဲ့အပိုင်းလေးတွေလက်အသားရည်လေးတွေပေါ်မှာကျနေတဲ့အပိုင်းလေးတွေဆိုရင်တော့ဒီနီလန်နဲ့ကျွန်တော်တို့အဆင်မပြေတော့ပြန်ဘူးဒီတော့ကျွန်တော်တို့နောက်ထပ်ဘာတူးနဲ့ထပ်ပြီးတော့ဖြတ်ပေးရလဲဆိုတော့လောလောဆယ် selection ဝင်နေတာကိုရင်ဆုံးဖြုတ်မယ် control ရဲ့ D ရဲ့နှိပ်ပြီးတော့ဖြုတ်လိုက်ပါတယ်ဖြုတ်ပြီးသွားပြီဆိုရင်တော့ဒီနေရာလေးကိုဖြောက်ဖို့ရအတွက်သူ့မှာကျွန်တော်တို့ပါနေတဲ့အယောင်လေးတွေနဲ့အစားထိုးပြီးတော့မှဖို့လိုက်မှာပေါ့ဒီလိုမျိုးဖို့ဖို့ရအတွက်ကတော့ကျွန်တော်တို့တူပေါက်ကနေပြီးတော့ကလုံးစတန်တူလေးကိုယူလိုက်ပါတယ်ယူပြီးသွားပြီဆိုရင်တော့အယောင်တွေအစားထိုးပြီးတော့ဖို့မှာဖြစ်တဲ့အတွက်ကလုံးစတန်ကိုယူတယ်ကျွန်တော်တို့ကဒီမှာလက်ပေါ်မှာတင်နေတဲ့ဓာလေးတွေကိုဖြောက်ဖို့ရအတွက်လက်ကအသားအရည်အယောင်လေးနဲ့အစားထိုးပါမယ်ဒါကြောင့်ကျွန်တော်တို့ကောင်းမွန်နေတဲ့လက်အသားအရည်နေရာလေးမှာအော်တာလေးကိုလက်ကဖိကလစ်လေးတစ်ချက်ထောက်ပါတယ်ပြီးရင်တော့မောက်ရက်လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှအခုလိုမျိုးလေးကျွန်တော်တို့အယောင်အသားအရည်လေးတွေကိုလိုက်ပြီးတော့မှဖို့လိုက်လို့ရတယ်အော်တာလေးကိုလက်ကဖိကလစ်လေးတစ်ချက်ထောက်ပြီးတော့မှအခုလိုမျိုးလေးအသားအရည်အယောင်လေးတွေကိုအစားထိုးပြီးတော့မှဖို့သွားလိုက်လို့ရပါတယ်ဒီမှာပေါ့နော်နည်းနည်းချင်းလေးကျွန်တော်တို့လိုက်ပြီးတော့ဖို့ပေးရမှာဖြစ်ပါတယ်တားကြီးသူကများသွားရင်တော့ဒီနေရာလေးတွေမှာကျွန်တော်တို့အစင်မပြေတာလေးတွေတွေ့ရပါလိမ့်မယ်ဒါကြောင့်ကိုကအခုလိုမျိုးမျက်နှာတွေပေါ်မှာဖြတ်တဲ့အခါလေးတွေလက်အသားရည်လေးတွေပေါ်မှာအခုလိုမျိုး watermark ပုံစံတွေပါနေတယ်ဆိုရင်တော့ဒီနီလန်လေးကိုအသုံးပြုပြီးတော့အသေးစိတ်လိုက်ပြီးတော့ဖျောက်ပေးရမှာဖြစ်ပါတယ်ဒီနေရာမှာဆိုရင်ကျွန်တော်တို့ဒီရဲ့အသားရောင်လေးနဲ့အစားထိုးပေးရမယ်ဒါကြောင့် order လေးကိုလက်ကဖိအသားရောင်လေးမှာကလစ်တစ်ချက်ထောက်ပါတယ်ပြီးမှဒီနေရာလေးမှာကျွန်တော်တို့ဆွဲပြီးတော့မှဖို့လိုက်မယ်ပေါ့ဒီမှာဆိုရင်အဝါရောင်လေးကိုထောက်တယ်ကျွန်တော်တို့အခုလိုမျိုးလေးအစားထိုးပြီးတော့မှလိုက်ပြီးတော့ဖို့ပေးလိုက်ပါတယ်
brush size လေးကိုသေးလိုက်ပါတယ်ပြီးရင်တော့ဒီနေရာလေးတွေမှာနည်းနည်းလေးကျွန်တော်တို့လိုနေတဲ့နေရာလေးတွေမှာဆွဲလိုက်မယ်ပေါ့အခုဒါကကျွန်တော်တို့မျက်နှာပေါ်မှာကျနေတဲ့နေရာလေးတွေကိုတစ်ချက်လောက်ဒီဆွဲပြီးတော့မှဖြတ်လိုက်တာပေါ့နော်ပြီးရင်နောက်ထပ်ဒီမှာမြင်းချောင်းလေးတွေကျွန်တော်တို့ပါနေသေးတယ်ဒီရဲ့သပင်ပေါ်မှာအခုလိုမျိုးမြင်းချောင်းတွေပါနေသေးတယ်ဒီလိုမျိုးမြင်းချောင်းတွေဆိုရင်တော့ကျွန်တော်တို့ကအခုလိုမျိုး close stand နဲ့ထပ်ပြီးတော့ဖြတ်ရတာအဆင်မပြေတော့ဒီလိုဟာမျိုးလေးတွေဆိုရင်တော့ကျွန်တော်တို့ဘာနဲ့ဖြတ်လို့ရလဲဆိုတော့ Photoshop ထဲမှာပါနေတဲ့ Spot Heli Brush Tool လို့ခေါ်တဲ့အဆက်အပြောက်တွေကိုဖြတ်တဲ့ tool လေးနဲ့ကျွန်တော်တို့ဖြတ်လို့ရပါတယ်မျက်နှာပေါ်မှာ watch and set လေးတွေထားနေတာလေးတွေဒါမှမဟုတ်အဆက်အပြောက်လေးတွေဖြစ်နေတာလေးတွေအခုလိုမျိုးလေးကျွန်တော်တို့ line သေးလေးတွေဝင်နေတာမျိုးလေးတွေဆိုရင်တော့ဒီရဲ့ Photoshop ထဲမှာပါတဲ့ Spot Heli Brush Tool ဆိုတာလေးကိုယူပြီးတော့ဖြတ်လိုက်လို့ရပါတယ်သူ့ကိုယူလိုက်ပါတယ် brush size လေးကိုကျွန်တော်တို့အကြီးအသေးချိန်မယ် keyboard ကနေတောင်ကွင်းအစလေးကိုနှိပ်ရင် size ကသေးသွားမယ်တောင်ကွင်းအပိတ်လေးကိုနှိပ်ရင်တော့ size ကကြီးသွားမယ်ပေါ့ဒါလေးကျွန်တော်တို့ကဖြတ်လိုက်ပါမယ်သူ့ရဲ့မြင်းချောင်းလေးအတိုင်းလိုက်ပြီးတော့မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှလွှတ်လိုက်တယ်ဆိုရင်ကျွန်တော်တို့အခုလိုမျိုးလေးပြတ်သွားတာကိုတွေ့ရပါလိမ့်မယ်ဒီမှာကျွန်တော်တို့လွယ်တကူပဲဖိဆွဲပြီးတော့မှဖြောက်လိုက်တယ်ပေါ့နော်ဒီပုံစံတန်းလေးဖြောက်လိုက်လို့ရပါတယ်ဒါဆိုရင်တော့သူကပျောက်သွားပါလိမ့်မယ်အခုဒီမှာအင်ကြီးပေါ်မှာလည်းမြင်းချောင်းလေးတွေပါနေပါတယ်သူ့ကိုကျွန်တော်တို့မောက်ရဲ့လက်ကလစ်လေးနဲ့ Spot Heli Brush Tool လေးကိုယူပြီးတော့မှအလွယ်တကူဖိဆွဲလိုက်ပါတယ်ပြီးရင်လွှတ်လိုက်မယ်ဒါဆိုကျွန်တော်တို့ပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဒီမှာမြင်းချောင်းလေးတွေပါနေပါတယ်ကျွန်တော်တို့ဖြောက်လိုက်မယ်ပေါ့ဒီတန်းလေးကျွန်တော်တို့မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှအလွယ်တကူကျွန်တော်တို့ဖြောက်လိုက်လို့ရပါတယ်ဒီမှာပေါ့နော်ဒီနေရာလေးတွေမှာဆိုရင်ကျွန်တော်တို့ဒီမှာသူ့ကိုဆိုရင်ကျွန်တော်တို့ဘာနဲ့ဖြောက်မလဲဆိုတော့လေဆိုတူးလေးကိုပြန်ခေါ်လိုက်တယ်ဒီရဲ့နေရာလေးမှာကျွန်တော်တို့ဆက်လက်လေးပေးပြီးတော့ရှစ်နဲ့ F5 နဲ့နှိပ်တယ် content aware ကိုရွေးပြီးတော့ okay ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့ဒါဆိုကျွန်တော်တို့ပျောက်သွားတာကိုတွေ့ရလိမ့်မယ်မြင်းချောင်းလေးတွေပေါ်မှာဆိုရင်တော့ Spot Heli Brush Tool လေးနဲ့လိုက်ပြီးတော့ဖြောက်မယ်မျက်နှာသားရည်လေးတွေလက်တွေပေါ်မှာကျွန်တော်တို့ရောက်နေတယ်ဆိုရင်တော့ close stand tool လေးကိုယူပြီးတော့မှအရောင်အစားထိုးပြီးတော့မှဖို့ဖြတ်လို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ Photoshop software ထဲမှာကိုပြုပြင်မဲ့ဓာတ်ပုံတွေကိုသုံးမဲ့ကိုဒီဇိုင်းဆွဲမဲ့ဓာတ်ပုံတွေထဲမှာအခုလိုမျိုး watermark ပုံလေးတွေပါနေတယ်ဆိုရင်တော့အခုနီလာလေးတွေကိုအသုံးပြုပြီးတော့လိုက်ပြီးတော့ဖြောက်လို့ရပါတယ်ကျွန်တော်အခုဒီမှာတော့ဒီပုံလေးမှာဖြောက်မဲ့နေရာလေးတွေကများတဲ့အတွက်ကျွန်တော်ပြောင်းတော့ဖြတ်မပြပေးတော့ဘူးเนาะကိုယ်တိုင်လေ့ကျင့်တဲ့အခါမှာဆိုရင်တော့ကိုဖြတ်ချင်တဲ့ပုံတွေမှာပါနေတဲ့ watermark လေးတွေကိုပတ်သက်ရရနဲ့လိုက်ပြီးတော့မှဖြောက်တက်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းဝင်မှာလည်းရန်အသုံးဝင်မယ်လို့ထင်ပါတယ်ဒါလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ